အားလုံးပဲမင်္ဂလာပါခင်ဗျာညီမဒီဝီYouTube channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရဲ့ကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ချက်ပရိသတ်ကြီးများအတွက်အချင်းတို့အတွင်းစီကွာသက်စင်မဲ့အဆောင်ရရယာနီကိုဗီဒီယိုဖန်နေတကွာတက်တည်ပြလိုက်တယ်မြတ်သူသူရဲ့အကြောင်းလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာ ညတူတူဆိုရတဲ့လူမကုန်ရမှာပြိတ္တတွေစိတ်ဝင်စားဆုံးမင်းသမီးတယောက်ပေါ့ခင်ဗျာသူမဟာဇလန်တွဲလေးကနေအောင်မြင်လာတဲ့မင်းသမီးတယောက်ပဲဖြစ်ပါတယ်အမှုပညာလောကမှာပြိတ္တချစ်တွေရခဲ့ပေမဲ့အချစ်ရင်းနဲ့ပတ်သက်ပြီးမကြခဏဝေဖန်ခံကသူတယောက်ပေါ့နော်သူမဟာမကြခင်ကလည်းသူချစ်သူရဲ့လက်ထက်ဝင်ကိုတောင်းခံထားရသူတယောက်ပဲဖြစ်ပါတယ် မနာလို့သူတွေကတော့သူမကိုတောက်လျှောက်ယနေ့ထိဝေဖန်ခဲ့ရနေကြတော့မို့နော်ဝေဖန်ခဲ့ရပြီမဲ့မကြခင်မှာတော့လက်ထက်ကြတော့မှာပဲဖြစ်ပါတယ်သူမဖရာတရားလေးတွေကိုလည်းအမြဲလှုပ်တာကြောင့်အခုလိုဝမ်းချစ်တာကိုခံနေရတာပါခင်ဗျာကိုစုံရင်လည်းနေ့ချင်းညချင်းစီဝါတဖရာရတရားလေးကိုလုံးနေတာပဲဖြစ်ပါတယ်ပရိသတ်တွေလည်းစီဝါရေးတုတ်တဲ့ချင်းတော့မြတ်သူသူရဲ့ရတရားလေးကိုလိုက်လှုပ်ကြည့်လိုက်ပါအောင်ခ
တင်ဆက်ပေးသွားခြင်းနဲ့အမှုပညာတည်လေးကတော့တူတဲ့သောအသားလေးကိုအသေးတုံမတက်ချစ်လွန်လာကြောင်းအိတ်ထဲထဲပြီးရုံးကုန်သွားဖို့ထိပြင်ဆင်နေတဲ့ဆုစုဝေယောက်ျားကိုမစ်ကြီးရဲ့အကြောင်းလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ဆူဆူဝေးဆိုတာကတော့အခုမှတားလိုက်တဲ့တူတူပျော်ရွှင်စရာမိသားစုဘဝလေးကိုပိုင်ဆိုင်ထားတာပဲဖြစ်ပါတယ်။တားဦးလေးဖြစ်တာကြောင့်ချစ်မွားဖြစ်နေရတာပေါ့ခင်ဗျာ။ဖေဖေမိမိသားမကဖိုးဖိုးဘဝတွေကပါချစ်မွားဖြစ်နေတာပဲဖြစ်ပါတယ်။တားလေးရဲ့ပုံရိပ်လေးအမြဲတင်းပေးလေးရှိပါတယ်ခင်ဗျာ။ပရိသတ်တွေကလည်းတားလေးကိုချစ်မွားဖြစ်နေကြတာပေါ့နော်။ဒါအပြင်အဖေဖြစ်သူတယောက်ကလည်းတက်တဲ့လို့ကိုချစ်မွားဖြစ်နေတာပေါ့နော်။ကိုဆိုရင်လည်းตาတွေကိုမခွဲနိုင်ဖြစ်နေတဲ့ตาဖတ်နှစ်ယောက်ပုံရိပ်လေးတွေတင်ပေးထားတာပဲဖြစ်ပါတယ်မခွဲနိုင်လို့ရုံးအိတ်ထဲထည့်ပြီးခေါ်သွားမလို့ဆိုပြီးတင်ထားခဲ့တာပေါ့ခင်ဗျာตาဖတ်နှစ်ယောက်ဘလိုတောင်ချစ်ဖို့ကောင်းနေလဲဆိုတာကတော့ဗီဒီယိုလေးကိုကြည့်ပြီးအားပေးသွားကြပါအောင်ခင်ဗျာပရိသတ်ကြီးကျွန်တော်အခုဆက်လက်တင်ဆက်ပေးသွားခြင်းနဲ့အမှုပညာတင်းလေးကတော့ကျောင်းညာတွေဇက်တိုက်ရိုက်ကူးခွင့်ရနေတဲ့ဂျန်နိုလီရဲ့အရာတော်ဖိုးထောင်နဲ့ရိုက်ကူးနေတဲ့ရုပ်တံအကြောင်းလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ဂျန်နိုလီကိုချစ်တဲ့ပရိသတ်ကြီးရဲ့ဂျန်နိုလီဟာအခုဆိုရင်မချူလေးရဲ့စောက်ရှောက်ပေးမှုဆရာကိုစီသူကြီးကျေးဇူးတွေကြောင့်ယခုဆိုရင်ကျောင်းညာလုပ်ငန်းတွေမှာပါဝင်တိကျဆောင်ခွင့်ရရှိပြီးဖြစ်သလိုဖူးဘီလိုပုံစံအထိပေါက်ပေါက်မြောက်မြောက်ကျောင်းညာလာပြီးပဲဖြစ်ပါတယ်။ဒါအပြင်ဖေဖို့ဆယ်လီအများစု၏ချစ်ခင်မှုကိုပုံမရှိလာပြီးကုတလောမှာလူတိထင်ရှားပုံမကြော်ကြားလာတာဟာမချူချူလေးရဲ့ဆောက်ရှောက်မှုကြောင့်ပို့ရောင်တောက်ပတ်လာတယ်လို့ဆိုရမှာပါကိုပူထောက်ဤပံပိုးကူညီမှုတွေတာမကမချူလေးပါပံဝင်တုပ်ဆောင်ထားတဲ့ကရင်ရိုးရာစားတောက်ဆိုင်ကြောင့်မှာဂျန်တော်လေးတယောက်ပျော်ပျော်ရွှင်ရွှင်စားတောက်နေတဲ့ပုံလေးလေးကိုကြည့်ပြီးဂျင်းမာပီတိဖြစ်ရပါတယ်ခင်ဗျာကျန်တော်လေးကြောင်ညာပြီးစပြတ်လိုက်တာစာဖတ်သူမိဘပြည်သူများလည်းကျန်တော်လေးလိုခရင်အစားအစာတွေကိုတရေကြနေမိမဲ့ထင်ပါတယ်ခင်ဗျာစကားမဆက်ကိုပူတော်ဘာလို့လိုက်လို့မချူလေးစိတ်ဆိုးသွားတယ်ဆိုတာကြည့်သွားပြပါအောင်နော်